จะทำได้มาแต่ข้าวกับไอ้เมื่อเดือนนี้มันก้าวขึ้นเลยเสียงเราอันนี้โอปิวันส่วนข้างตัวเราจะเอาสิ่งชิ้นชิ้นนี้จังพิวเลยเสมาบีอันนี้มันจะน่ากลัวขนาดไหนยังแค่เลยพี่ตาลายไอ้ข้าการอยู่ชาวบ้านพี่ก้าวมาจีผมว่าอันนี้เว้ยกูว่า就那，人生嘛，你给不了说的，太嘛命的苦苦，苦极了，苦在路难，心里就表白，这样命苦路险，就在路边奶奶的，二十几年在修的三年半了，啊，三幺三幺三六，就那奶奶说搞麻烦了，跑那些路路的就，叫人家跑那些的，哎，这样多家的，就六百家了。ကျွန်တော်အခုတော့လိုအပ်တာအကုန်လုပ်ပြီးသွားပြီ။ engineer နဲ့ထဲထည့်ပြီးတော့ဆင်ဖို့ပဲကြံတော့တယ်။ PT ရောအဲ့သူကြီးသားတော့မရှိပါဘူး။စိတ်ထဲမှာနေလို့ကောင်းသွားတာဒါလေးပါ။အကျမ်းမိုင်းနဲ့ပတ်သက်ကျွန်တော်ထောင်ထဲမှာတစ်ခေါက်ကောင်။အင်မတန်နေမကောင်းဖြစ်တယ်။သူတက်တာလားသူကြားလားမသိဘူး။ကျွန်တော်အောက်ဆီဂျင်အရင်ရှူခြင်း OB1 ဆိုတဲ့ခန်းရှိတယ်။ဒါမှကျွန်တော်ကကန်ကောင်းထောင်မှာဆိုတော့ဆေးရုံဆောင်မှာနေရတာပေါ့နော်။ဆေးရုံဆောင်မှာနေပြီး OB1 ဆိုတဲ့ခန်းကိုသွားပြီးကျွန်တော်ออกซิเจนชูขึ้นในจังပြောတယ်အဆင်မပြေဘူးအဲ့လည်းကျွန်တော်ကိုယ်ခံနေဘူးရန်ခဲလေးဖြတ်တန်းလိုက်ရအဲ့ခိုက်တန်းလေးကိုရှမ်းပါးပြန်ကောင်းမှကြည့်ဟိုမှာအဲ့လိုပဲကိုယ်ဝါအောက်ဆီဂျင်ဆက်ကရှိပါတယ်ရှိပါတယ်ဟိုမှာဒါပေမဲ့အောက်ဆီဂျင်ဆက်ရှူမယ်ဆိုချက်ချင်းလည်းအဲ့လိုတုတ်ခတ်ရအောင်ပါသူကစစ်စစ်ဖြတ်တာတယ်ဒီကောင်ကလူအများကြီးတပိုင်းနဲ့ထက်ရှူလို့ရစနစ်ပေါ့နော်ဆိုတော့တကယ်လို့များအဲ့လိုလူဆက်လူနာတယောက်တွေ့ပြီဆိုသူနဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေအကုန်လုံးဟိုတကယ်လို့များတစုံတရာတက်ပြီးလမ်းကြောင်းနဲ့ပတ်သက်လို့ပြဿနာရှိတဲ့အခါကျတော့ကူညီလို့ရအောင်ပေါ့ကျမကြီးကတော့လူဆက်ဖြစ်ပါတယ်စေးတောက်တယ်ပေါ့နော်အဲ့တော့လူဆက်တဲ့လူခေါ်တယ်ဆိုစေးတောက်တယ်နောက်ပြီးလို့ရှင်relax လုပ်ဖြစ်တယ်ပြီးလို့ရှင်ကောင်းကောင်းအိပ်ဖြစ်တယ်လေဒီရက်ပိုင်းမှာအခုတော့မှအဲပြောရမယ်ဆိုဝိသက်ကိုအတိပြရမို့ဒါအိတ်ချင်မှုတူကာရက်တာပါကျွန်တော်အိတ်ချင်မှုတူနည်းနည်းဖြစ်တယ်အော်မဟုတ်အဲ့ဟာလေဘာလို့တင်ပြရလဲလာလာမေးလို့သူတို့ကမေးတာလေသူများလေးလို့မဟုတ်အရင်ဆိုရင်တကြီးနဲ့လေပို့လိုက်တဲ့စားရဆိုအစာပေါင်းများများစွာလေကျွန်တော်အဲ့ဒါများအဲ့လိုမျိုးဆိုရင်မလုပ်ပါနဲ့နော်အဲ့ဒါဆိုရင်မလုပ်ပါနဲ့အဲ့လိုမျိုးဆိုတော့သူတို့အားနာလားအားနာလားကျွန်တော်မထူဘူးအားလုံးမြင်အောင်ဆိုကျန်တဲ့လူတွေဟိုဘယ်လိုသဘောထားလဲမထူဘူးဒါလည်းကျွန်တော်အဲ့ချိန်မှာအရေးမလုံးနိုင်တော့သူတို့စိတ်ချမ်းသာသွားဖို့ကျွန်တော်ကအပို့တခုဒီတခုတင်ပေးနေရတာအဲ့ကျွန်တော်စိတ်ချတော့မချတော့ဆိုအလကားနေခဏနေတခုခဏနေတခုကျွန်တော်တင်ကြလို့တင်နေရမို့သူတို့ကစိုးရင်လေကျွန်တော် behavior ကျွန်တော် behavior ဆိုတော့ကျွန်တော် artist behavior ဆိုတော့သူတို့နားလည်နိုင်မှာမဟုတ်ဘူးလေညအိတ်ချင်တဲ့ခါမှာအိတ်မယ်နေဘက်အိတ်ချင်လည်းအိတ်ငယ်ဆိုတော့နေဘက်ဒီမှာကျွန်တော်ဟိုမရှိတဲ့ခါကျတော့ line မပါလည်းမရှိညဘက်ကျတော့လည်းကျွန်တော်တစ်ခါကျ line မပါလည်းမရှိခါကျလည်းရှိတဲ့ခါလည်းမရှိသူတို့ရကျွန်တော်ရဲ့ line မှာရှိခြင်းမရှိခြင်းကိုအရန်အခြေပြုပြီးစဉ်းစားတာဟိုအသားကျလာတဲ့ခါကျတော့ကျွန်တော်ကလည်း line မှာအမြင်နဲ့သူတို့ promise လုပ်ထားတယ်တက်တက်ပြီးနေပြီးတယ်ကျွန်တော်အရန်နေမကောင်းဖြစ်နေအချိန်မှာပါလေကျွန်တော်တက်ပြီးတော့မျက်နှာပြတယ်ဆိုတော့ချိန်ဆက်ပြီးစဉ်းစားလာကြတာပိဋကတ်ဒီကိုနှုတ်ဆက်စကားကျွန်တော်ပြောပါတယ်ကျွန်တော်နောက်ပြီးတော့ပိဋကတ်ဒီနေ့တိုင်းနှုတ်ဆက်တာခံနေတယ်ဆိုလို့ရှိရင်ကျွန်တော် Facebook နေရာမှာလာပြီး follow လုပ်လိုက်ပါကျွန်တော်နေ့တိုင်း live ပေးပါတယ်နေ့တိုင်း live ဒီမှာနေ့တိုင်းညီပါပါတကယ်လို့တရက်တည်းပြက်ကွက်ခဲ့ဆိုလို့ရှိရင်လည်းကျွန်တော်အကျိုးပြဆက်အဲတော့ပေးတယ်ကျွန်တော်အဲ့ဒါပြောချင်တယ်အဲ့ဒါပြောရင်နှုတ်ဆက်တယ်ကိုဗစ်ကာလမှာအမတ်တရားနေထိုင်လို့ဆိုတော့ဒါကျွန်တော်ထူတာပါပဲဆိုတော့ဟိုအဲ့လိုပြောလိုက်လို့စိတ်လည်းမဆူတော့ပါနဲ့ဟိုကိုဗစ်ကာလမှာကျွန်တော်ပြေးတက်ကူတော့ကျွန်တော်ပြောအောင်ထားချင်တယ်ဒါပါဟုတ်ကဲ့